Hello မင်္ဂလာပါဒီနေ့မြတ်တို့ Rosa Park Reorder ကို discussion လုပ်ကြမယ်ပထမဆုံး step number 1 skimming and scanning ကိုလုပ်တဲ့အခါမှာဒီစာပိုက်တွေအတိုင်းမှာပါတဲ့ဟာက Park ရယ် King ရယ်ပြီးတော့မှ Montgomery ရယ်ဒီမှာ Montgomery ထပ်ပါတယ်ဒီမှာ Rosa Park ပါတယ်ဆိုတော့ဒီ reorder အကြောင်းက Rosa Park နဲ့ Montgomery ဆိုတာကိုတည်သွားပြီ Okay အဲ့ဒါဆိုရင်မြတ်တို့ step number 2ဖြစ်တဲ့ topic sentence ကိုရှာကြမယ်ဆိုရင် she ကဘာတူလဲဆိုတာကိုကမသိဘူး park ဆိုတာလည်းဘာတူလဲဆိုတာမသိဘူးပုံမှန်အားဖြင့်နာမည်လာတယ်ဆိုရင် full form အရင်လာပြီးတော့မှ short form လာရမယ်ဆိုတော့ဒီဟာက short form ဖြစ်တဲ့အတွက်ကြောင့်ဒီဟာက topic sentence မဖြစ်နိုင်ဘူးအဲ့ဒီအတိုင်းပဲဒီကလည်းမဖြစ်နိုင်ဘူး in many ways the Montgomery ကဘာလဲဆိုတာလည်း explanation မရှိသေးဘူးနောက်ဆုံးတစ်ကြောင်းက it was there that Rosa Park okayပုံမှန်အားဖြင့်ကတော့ it ဆိုရင် topic sentence first sentence မဖြစ်နိုင်ပေမဲ့ဒီမှာက it ကသူ့ရဲ့ introduction ကိုပြောတဲ့အတွက်ကြောင့်ဒီဟာကချွင်းချက်အနေနဲ့ဒီမှာက topic sentence ကိုဖြစ်ရမယ် okay ဆိုတော့မြတ်တို့ဒါကိုဖတ်ကြည့်အောင်နော် It was there that Rosa Park, an African-American woman, refused to vacate her seat in the middle of the path so that a white man could sit in her place. Okay, to refuse လုပ်လိုက်ရင်သူနဲ့ပတ်သက်ပြီးတော့ဘယ် sequence လာမယ်ဆိုတော့ she was arrested for her civil disobedience. She ကဒီ Rosa Park ကို refer လုပ်တာ Okay အဲ့ဒီအတွက်ကြောင့်သူအဖမ်းခံရပြီတဲ့အဖမ်းခံရရင်သူနဲ့အဖမ်းခံရတာနဲ့ပတ်သက်ပြီးတော့နောက်တစ်ကြောင်းကလာမယ်ဆိုတော့ဒီမှာကြည့်လိုက်ရင်ဒီမှာသူရဲ့အဖမ်းခံရတာနဲ့ပတ်သက်ပြီးတော့လာလိမ့်မယ် Park arrest, a coordinated tactic meant to spur the grassroots movement, succeeded in catalyzing the Montgomery bus boycott. ဆိုတော့သူအဖမ်းခံရတဲ့အတွက်ကြောင့်ဒီဟာနဲ့ပတ်သက်ပြီးတော့ဖြစ်လာတယ်ဆိုရင်နောက်စာကြောင်းကလည်းဒီဟာနဲ့ပတ်သက်ပြီးတော့ဖြစ်လာလိမ့်မယ်ငါဆိုရင်ညတို့ဒီနှစ်ကြောင်းကိုဖတ်ကြည့်အောင်နော် Park was chosen by King as the face of his campaign. In many ways, the Montgomery bus boycott kick off a national struggle. National struggle ဘာကြောင့်ဖြစ်သွားလဲဆိုတော့အဲ့ဒီသူအဖမ်းခံရတဲ့အတွက်ကြောင့်ဘရင်ကသူ့ရဲ့ campaign မှာအသုံးပြုလိုက်မယ်အဲ့ဒီအတွက်ကြောင့်နောက်ဆုံး conclusion အနေနဲ့ဒီ racial equality movement ဟာကိုပတ်သက်ပြီးတော့ဖြစ်လာမယ်ဆိုပြီးတော့ sequence approach အနေနဲ့သွားလိမ့်မယ် Okay အခုမြတ်တို့အဖြေမှန်လားမမှန်လားကိုစစ်ကြည့်အောင်နော် Okay ဆိုတော့အဖြေအကုန်မှန်သွားပြီပုံမှန်အားဖြင့်ကဒီ Rosa Park နဲ့ပတ်သက်တဲ့ reorder ကိုဖြေမယ်ဆိုရင်တော့သူ့ရဲ့ history sequence approach မျိုးကိုစဉ်းစားရတယ်ဘာဖြစ်လိဘာလာမလဲဘာဖြစ်ရင်ဘာလာမလဲဆိုတဲ့ sequence approach နဲ့သုံးလိုက်ရင်ဒီ reorder ကိုဖြေနိုင်ကြမှာပါအားလုံးကိုနားထောင်ပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ရှင်